ပတ်ဝန်းကျင်ကမနာလိုလို့ပြောကြလာတဲ့စကားရုပ်စကားချမ်းတွေအတွက်နဲ့တော့ကိုခဏခဏတွေးပြီးတော့မှပူလောင်မနေပါနဲ့ဝမ်းနဲ့မနေတော့ပါနဲ့ပတ်ဝန်းကျင်ဆိုတာကတော့10ယောက်ရှိရင်9ယောက်လောက်ကမကောင်းတာနဲ့မမှန်တာကိုပဲရွေးပြီးတော့ပြောတာတိုက်ခိုက်တာမို့လားကိုဘဝကိုစိတ်နှလုံးပူလောင်ရတယ်ဆိုတာကသူများပြောသမျှကိုယူနေလို့ပူလောင်နေရတာပါပတ်ဝန်းကျင်ကဘသူတွေဘလောက်ပဲပြောဘသူတွေဘလောက်ပဲအပူပေးကိုမယူရင်မပူပါဘူးယူနေသမျှတော့အပူတွေကြွနေကြရအောင်ပါပဲအယူတွေလျှော့နိုင်တဲ့နေ့ဟာအပူတွေပေါ့သွားတဲ့နေ့ပါပဲဒါကြောင့်အယူတွေကိုလျှော့ပြီးတော့အပူတွေမကြွအောင်တတိထားဆင်ခြင်ပြီးတော့နေပါလူဆိုတာကကောင်းတာနဲ့မကောင်းတာမှာမကောင်းတာပြောကြတာကတဘာဝပဲလေငါကိုမကောင်းပြောရမလားမမှန်မကန်ပြောရမလားဆိုပြီးတော့ခွန်းတုံပြန်ရန်ဖြစ်နေမယ်ဆိုရင်တလောကလုံးနဲ့ရန်ဖြစ်နေရလိမ့်မယ်။ဘာကြောင့်လဲလို့မေးရင်လောကမှာမှားတာနဲ့မှန်တာအမှားကများကြတယ်။မဟုတ်တာကိုပြောတဲ့လူကများကြတာကိုဒါကြောင့်ဘသူကိုမှရန်ကိုရန်ချင်းမတုံနှင်းလိုက်ပါနဲ့။ကိုယ်စိတ်နှလုံးပူလောင်ပျက်စီးရတာပဲအဖတ်တင်ပါလိမ့်မယ်။ကိုယ့်ရဲ့နှလုံးစိတ်ဝမ်းငြိမ်းချမ်းမှုအတွက်ကိုဘသူပေးအပူတွေမယူမိအောင်တတိထားဆင်ခြင်ပြီးတော့နေပါမေတ္တာတွေပွားနိုင်အောင်ကြိုးစားပြီးတော့ကိုယ့်ရဲ့စိတ်နှလုံးကိုမေတ္တာဓာတ်လေးနဲ့ပြည့်နေအောင်အေးချမ်းအောင်ဆောင်ရွက်ပြီးတော့နေပါနှလုံးစိတ်ဝမ်းငြိမ်းချမ်းကြပါစေ